အားလုံးမင်္ဂလာပါ Mr. MMA 27 YouTube Channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အခုနာမည်ပေးရဲ့တနင်္ဂနွေနေ့မှာတော့ Twitter One Line နဲ့ကျော်စွာဝင်းတို့ရဲ့မချီဝက်ပြန်လည်နှွှဲတော်မှုရှိပါတယ်မြန်မာပရိသတ်အများစုကလည်းဒီပွဲကိုစောင့်မျှော်အားပေးကြမယ်လို့မျှော်လင့်တယ်လို့ဒီပွဲစဉ်ကြီးကို TGL6 ပွဲစဉ်ကြီးရဲ့အဓိကကောင်ပွဲအနေနဲ့ရှင်းပြထုတ်တတ်သွားမှာလည်းဖြစ်ပါတယ်ဒီဖိုက်တာမယောရဲ့ပထမအကြိမ်တွေ့ဆုံမှုတုန်းကတော့တော်လေးမြေမြန်ဆိုင်ဆိုင်နဲ့ပရိသတ်တွေအတွက်တော့အတော်လေးရသမြောက်တဲ့ပွဲတော်ပဲဖြစ်ခဲ့ပေမဲ့အရှုံးနိုင်မပြတ်သားပဲပူတွဲတည်ရင်းနဲ့ပွဲကပြီးဆုံးသွားခဲ့ပါတယ်ဒါပေမဲ့ဒီခေါက်ပွဲမှာတော့ TGL6 ပွဲစဉ်ရဲ့စီမင်းစည်းကမ်းတွေအရာအမပေးစနစ်နဲ့ရှင်းပြထုတ်တော်ရအောင်မှာဆိုတော့အစည်းကစားနိုင်သူဒါမှမဟုတ် significant teacher အတာတဲ့သူကတော့အမတ်နဲ့အနိုင်ရရှိသွားမှာဆိုတော့ပွဲရတော့လာပြီဆိုတော့ Twenty World Line ရဲ့လက်ရှိမြန်မာလဝိလောကရဲ့ Champion ဆိုတဲ့ပွဲကိုကြော်စော်ဝေးအနေနဲ့လွှဲပြောင်းရယူနိုင်သွားမလားဆိုတာကတော့ဆက်လက်ဆုံးကြည့်သွားကြမယ်ဗျာကောင်းပြီဆိုတော့ပွဲစဉ်တွေကိုရှင်ပြိုင်မထိုးတက်ခင်ထုံးစံတိုင်းကျွန်တော်တို့လည်းပွဲချုပ်တုံးတက်ချက်လေးလုပ်ကြည့်လိုက်ကြပါဗျာပထမဆုံးအနေနဲ့လက်ရှိချန်ပီယံ Twitter Win Line ကနေစကြပါတယ်ဘာကြောင့်ဆို Twitter Win Line ကလက်ရှိမြန်မာလောကီလောကရဲ့ Number 2 Fighter တွေထဲကတယောက်လို့တောင်ပြောလို့ရသလိုအာမနာတဲ့ပြောရရင်သူ့ရဲ့ကိုယ်ပိုင်ကစားဟန်ဖြစ်တဲ့ Counter ကစားပေါက်ကိုကြော်ပြနိုင်တဲ့ Fighter ရဲ့လို့လက်ရှိအချိန်ထိမမြင်တွေ့သေးရတော့အမှန်ပဲနောက်ပြီးသူ့ရဲ့ pace သူ့ရဲ့ power တွေကလည်းအတော်လေးကောင်းတယ်လို့အနိုင်မြင့်ခြေကံချက်တွေကလည်းကြောက်ခွန်းလေးလေးပဲနောက်ပြီးသူ့ရဲ့အားတာချက်တစ်ခုကတပါအယောက်ဝါအယောက်လည်းအတော်လေးရှိတဲ့ fighter ပြီးဖိုးဖို့ထိုးပေါက်ကလည်းစုံတယ်ဆိုတော့ပရိတ်တဲ့အကြိုက်ပွဲတစ်ပွဲဖြစ်လာဦးမှာတော့ရည်ကြီးလက်ခတ်မလွဲပါပဲဗျာကျော်စော်ဝင်းချပြန်တော့လူငယ်လက်ဆွာဖိုက်တာပြီးပြီတက်တူရွေတူဖိုက်တာတွေချားမှာတော့အတော်လေးကောင်းတဲ့ဖိုက်တာတယောက်ဆိုတာညင်မရဘူးဖိုးဖုံထိုးပေါက်ကလည်းစုံတယ်လို့အိုက်စစ်ပိုဆန်တဲ့ကစားဟန်ရှိတယ်ပါဝါလက်တီတစ်ဖက်ကလည်းကောင်းတယ်တားချီတွေအောက်တောက်ဖြုတ်တာတွေလည်းကောင်းကောင်းထပ်ပေမဲ့တိတ်ပြီးအားမရသေးတာတော့အမှန်ပဲဘာပဲပြုတ်ပြောအရင်ပွဲကအတွေ့အကြုံတွေကဒီပွဲမှာကြိုးစော်ဝင်းအတွက်ပိုပြီးတိုးတက်စေမယ်နောက်ပြီးအများကြီးပိုကောင်းလာမယ်လို့လည်းမျှော်လင့်ပါတယ်ဆိုတော့ဒီပွဲမှာဘယ်လိုရစက်မျိုးထွက်လာနိုင်တယ်လဲမေးရင်တော့ကျွန်တော်အနေနဲ့ DMM နဲ့ Twitter Wayline ကပဲ Champion ကုန်ဖို့ကိုဆက်လက်ထိန်းသွားမယ်လို့ထင်ပါတယ်။ဘာကြောင့်ဆိုကျော်စော်ဝင်းကအများကြီးကောင်းလာတာတိုးတက်လာတာမှန်ပေမဲ့ Twitter Wayline ရဲ့ Counter ကစားပေါက်ကိုကြော်ပြနိုင်ဖို့ခက်အောင်မယ်လို့ဖွင့်ဖွင့်လင်းလင်းပဲဆိုပြရစီဗျာ။နောက်ပြီးသူ့အနေနဲ့ဒီပွဲမှာ Twitter Wayline ကို Lucky Punch နဲ့ Amount တိတ်ပြနိုင်ဖို့ဆိုတာကလည်း Personal ရဖြစ်နိုင်ခြင်းအရန်နဲ့တော့ဒီပွဲမှာ Twitter Wayline ကပဲအမတ်နဲ့အနိုင်ယူသွားမယ်လို့မြင်ကြောင်းချိုတင်ဟောကင်းထူတာကြည့်ချင်ပါတယ်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ဆိုတော့အားလုံးရဲ့အမြင်တွေကို comment မှာဝင်ရောက်ဆွေးနွေးပေးသွားလို့ရပါတယ် MMA နဲ့ပတ်သက်တဲ့သတင်းအကြောင်းအရာတွေကိုအချိန်နဲ့တပြေးညီတင်ဆက်ပေးနေရမလို့ကျွန်တော်ရဲ့ YouTube Channel မျိုးကိုလည်း Like and Subscribe လုပ်တော့ပေးဖို့အားလုံးကိုတောင်းဆိုလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်